အဲ့တော့ဆရာတို့သင်ခန်းစာတွေဒီနေ့ထပ်ဆက်ကြမယ်အဲ့တော့ဆရာတို့ဒီ window တွေကိုတွားလိုက်လို့ရှိရင်ဆရာတို့ pathfinder ဆိုတွေ့ရလိမ့်မယ်ဒီ pathfinder ကိုဘယ်လိုသုံးလဲဆိုဆရာပြပြပေးမယ် pathfinder ကိုနှိပ်လိုက်လို့ရှိရင်ဆရာတို့ဒီ box လေးကြာလာလိမ့်မယ်ဒီ box လေးကိုဒီလိုခောက်ပြီးတော့လည်းတင်ထားလို့ရတယ်ကိုထည့်ခြင်းတဲ့နေရာမှာလည်းထည့်ထားလို့ရတယ်ဆရာတို့ဘယ်နေရာမှာထည့်ရတယ်အခုလောဆယ်ဆရာတို့ဒီ color ဘေးမှာနေရာတော်တော်များများလွတ်တယ်နော်အဲ့တော့ဆရာ color ဘေးကိုတွတ်ထည့်ထားလိုက်မယ်အဲ့ဘေးမှာ color ရှိမယ် pathfinder ရှိမယ်ဒီ pathfinder ရဲ့ဟာတွေကိုဘယ်လိုသုံးမလဲဆိုဆရာဒီမှာရှင်းပြပေးထားမယ်ခုလောဆရာရှင်းပြမှာဖြစ်တဲ့အတွက်ဆရာဒီ box လေးကိုယူထားမယ်အဲ့တော့ဆရာဒီဘက်ကဒီ၄တောင်တုံးလေး rectangle 2လေးကိုဆရာယူလိုက်မယ်ပေါ့နော်ဘာကွာချားမလဲအခုလောဆယ်အဖြူအောင်ဖြစ်နေတဲ့ဆရာတို့ဒီဘက်မှာသွားပြီးတော့မှဒီထင်သာမြင်သာရှိအောင်အစိမ်းအောင်လေးပြင်လိုက်မယ်โอเคတော့ဆရာတို့အစိမ်းအောင်ရပြီနောက်တဲ့အစိမ်းအောင်တုံးလေးတစ်တုံးကိုဆရာရေးဆွဲလိုက်မယ်ရေးဆွဲလိုက်တဲ့အခါမှာဆရာတို့ဒီ down move tool လေးကိုပြန်ယူမယ်ဒီနှစ်ခုကို shift နဲ့ဖိပြီးဆက်လက်ပေးလိုက်မယ်ဒါ shift နဲ့ဖိပြီးဆက်လက်ပေးလိုက်တယ်အဲ့တော့ဆရာတို့ဒီunite ဆိုတဲ့ဟာလေးကိုနှိပ်ကြည့်လိုက်မယ် pathfinder မှာပါတဲ့ unite ဆိုတာနှိပ်ကြည့်လိုက်မယ်ဆရာတို့ဘာဖြစ်သွားလဲအဲ့တော့ဒီ shape နှစ်ခုကနေပြီးတစ်ခုတည်းဖြစ်ပြီးပေါင်းသွားတယ်ပေါ့ကွာပြောရမယ်ဆိုရင်အဲ့တော့ဆရာတို့အဲ့တော့ပေါင်းသွားတယ်အဲ့ဒါ unite ဖြစ်သွားတယ်ပေါ့နော်အဲ့တော့ဆရာ control z နဲ့နောက်ပြန်ဆုပ်လိုက်တာပဲဖြစ်ပါတယ်အဲ့တော့ဒါဆို shift နဲ့ဖိပြီးနှစ်ခုလုံးဆက်လက်ပေးမယ် unite တည်ပြီးပေါင်းသွားတာတည်ပြီးဆိုဆရာတို့ဒီဟာဆို minus front ဆိုတာကသူဘာလို့လိုက်တာလဲဆိုရင်အဲ့တော့ minus ဆိုနှုတ်လိုက်တာပေါ့နော်ဟောကြည့်ဆရာတို့အပေါ်ဟာကိုနှုတ်ထည့်လိုက်တဲ့အခါမှာဒီအောက်မှာကြံနေခဲ့တဲ့ဟာဒါလေးကြံဒီလိုဖြတ်ပြီးတော့မှကြံနေခဲ့ပေါ့နော်ဒါဆိုရင်ဒီ minus ရဲ့သဘောတရားလေးသိပြီဆရာနောက်ပြန်ဆုပ်လိုက်မယ် okay အဲ့တော့ဆရာနောက်တစ်ခုနှစ်ခုလုံးကို shift နဲ့ဖိပြီးဆက်လက်ပေးမယ်ဒီခါကျတော့ဆရာတို့ရပါလဲဆို insert နဲ့အဲ့တော့ intersect ဆိုတဲ့ဟာလေးပါ intersect ဆိုတာဘာလေးလဲဆရာတို့နှိပ်ကြည့်လိုက်မယ်အော် intersect ဆိုတာကဆရာတို့ဒီအပြင်သားတွေကိုခြံခဲ့ပြီးဒီနှစ်ခုလုံးပေါင်းစည်းထားတဲ့နေရာထက်နေတဲ့နေရာနော်ဒီအပေါ်ဟာနဲ့ဒီအောက်ကဟာနဲ့ဒီထက်နေတဲ့ကြားတဲ့အဲ့ဒါကို intersect လို့ခေါ်တယ်အဲ့တော့နှိပ်လိုက်တာနဲ့အဲ့ကြားနှစ်ခုထက်နေတဲ့နေရာကိုပဲကြံခဲ့တယ်ကြံတဲ့နေရာတွေဖြတ်ပလိုက်တယ်အဲ့ဒါဆိုနားလည်မယ်လို့ထင်တယ်နောက်တစ်ခုကတော့နှစ်ခုလုံးကို shift နဲ့ဖိပြီးဆက်လက်ပေးမယ်ဒါကတော့ဘာလဲဆိုလို့ရှိရင်အဲ့နှစ်ခုထိနေတဲ့နေရာဆက်နေတဲ့နေရာကိုသူကဖြတ်ပလိုက်တာအော်ကြည့်နှစ်ခုထိနေတဲ့နေရာဆက်နေတဲ့နေရာကိုဖြတ်ပြီးတော့မှတစ်ခုတည်းတန်းဖြစ်သွားတယ်ဒါဆိုလို့ရှိရင်ဒါသူ့ရဲ့သဘောတရားတွေကိုဆရာတို့နားလည်မယ်လို့ထင်တယ် pathfinder ရဲ့သဘောတရားတွေကိုပေါ့နော်ဒီအောက်ကဟာလည်းဒီလိုပါပဲပုံစံတူလေးတွေပါပဲဆရာရှစ်ကိုဖိထားမယ်ဆရာနှိပ်လိုက်တယ်နဲ့အဲ့တော့ဘာဖြစ်သွားလဲဆိုလို့ရှိရင် तू ကဖြတ်တောက်လိုက်တာကွာဥပမာဘယ်လို divide လုပ်လိုက်လဲဆိုလို့ဆရာနှိပ်လိုက်ဖြတ်တောက်လိုက်ဘယ်လိုလဲဆိုမှကြီးဆရာနှိပ်ပြမယ်နဲ့အဲ့တော့ဆရာတွေဒီမှာအဲ့လိုဖြတ်တောက်လိုက်တယ်အဲ့လိုအတုံးလေးဖြစ်ကုန်တာပေါ့နော်အဲ့လိုလေးဖြစ်ကုန်တယ်အဲ့ဒါဘာလို့လိုက်တာလဲဆိုတော့ဒီ divide နဲ့ဆရာတို့လုပ်လိုက်တာပါ okay ဒါဆိုလို့ရှင်သူ့ရဲ့သဘောတရားလေးဆရာသိပြီလို့ထင်တယ်အဲ့တော့အခုလောဆရာ control z နဲ့နောက်ပြန်ဆုံးလိုက် device ဆိုတာဘာလို့လိုက်တာလဲကျွန်တော်ထပ်နေတဲ့ဟာတွေအကုန်လုံးတစားစီဖြတ်တောက်လိုက်တိုက်တဲ့အရာပေါ့နော်နောက်တစ်ခုကတော့ trim ဆိုတာကတော့ကျွန်တော်တို့ညှက်တာပါပဲသူလည်းပဲနဲ့အဲ့တော့ဆရာတို့တွေဒါနှစ်ခုလုံးကိုဆက်လက်ပေးတယ် shift ဖိတယ် trim ကိုနှိပ်လိုက်ပြီးဘာဖြစ်သွားမလဲကြည့်လိုက်ပါကျွန်တော်တို့trim ဆိုတော့ဒီအပေါ်နဲ့အောက်နဲ့ထက်နေတဲ့နေရာကိုဖိရွှေ့ကြည့်လိုက်မယ်sorry သူဘာဖြစ်သွားလဲ trim လုပ်လိုက်တယ်ဖိပြီးညှက်ပလိုက်တယ်ပေါ့နော်ဒီအပေါ်ဟာဖိပြီးညှက်ပလိုက်တယ်အဲ့ဒါကို trim လုပ်တယ်လို့ခေါ်ပါတယ်အဲ့တော့ကျွန်တော်နောက်ပြန်ဆုပ်လိုက်ပါမယ် okay ဒါဆိုရင် trim ကိုလည်းသိပြီ trim သိပြီဆိုတော့ကျွန်တော်တို့ဒီဘက်ကဟာပါလဲဆို mark ဆိုတာကပေါင်းစည်းလိုက်ပါဒါအပေါ်ဟာနဲ့အတူတူပဲနှစ်ခုလုံးဆက်လက်ပေးတယ်ဆရာတို့ mark လုပ်လိုက်တယ်ဒါပေါင်းသွားပြီတစ်ခုတည်းဖြစ်သွားဒီအပေါ်ဟာနဲ့အတူတူပဲ unite နဲ့သွားပြီးတူတယ်ပေါ့နော် okay ဒါတော်တော်များများတူပါတယ်အဲ့တော့ဆရာတို့စမ်းလို့ကြည့်ပါဒီဘက်ကတော့ crop 2ပေါ့နော် crop 2ကတော့ဆရာတို့ crop လုပ်လိုက်တယ်စောစောတော့လိုပဲဒါနဲ့သွားတူတယ်intersect နဲ့သွားတူတယ်ပေါ့နော်ကြံခဲ့တဲ့နေရာပဲကြံခဲ့နောက်တစ်ခုဒီကတော့ဆရာတို့တွေကနေရာဖြောက်ထားလိုက်တာပေါ့နော်ဘာဒီနေရာမှာတော့ဘာပုံရှိနေလဲဆိုလို့ရှိရင်အမှ line သေးသေးလေးမတိမတာလေးကျွန်တော်မြင်နေရတယ်တွေ့ရလိမ့်မယ်နော်အဲ့ပုံမှာကျွန်တော်တို့ပုံတွေဆွဲတာတွေဒီဇိုင်းဆွဲတာတွေလောက်တာမျိုးတွေဒါဖန်တီးကြတာမျိုးတွေပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့အဲ့ရဲ့သဘောတရားလေးသိပြီ
နောက်တစ်ခုကတော့ဆရာတို့ပါလဲဆိုနောက်ဆုံးမှာကတော့ minus back ပေါ့နော် minus back ဆိုတာကတော့ဆိုတော့ဆရာတို့နှုတ်တာပါပဲအဲ့တော့ minus back အဲ့တော့ပြန်စဉ်းစားကြည့်လိုက်တော့ဆရာတို့တွေကဒီနှစ်ခုထပ်နေတဲ့ထဲမှာဒီထပ်နေတဲ့အတွင်းပိုင်းကိုနှုတ်တာမဟုတ်နောက်ဆုံးကြံနေခဲ့တဲ့ဒီအပြင်ကဟာကိုနှုတ်ပလိုက်တယ်ဒါမျိုးပေါ့နော်အဲ့တော့ minus back လို့ခေါ်ပါတယ်ဒါဆိုလို့ရှိရင်ဆရာတို့တွေဒီ path finder တီးလို့ရှိရင်ပုံတွေတော်တော်များများကိုဆရာတို့ဖန်တီးလို့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ဆရာတို့ path finder ကိုနားလည်သွားပြီပေါ့နော်ဒါဒီတစ်ပိုင်းထားလိုက်တော့အဲ့တော့ဆရာတို့ဒီဒါဆိုရင် path finder အပိုင်းကိုပြီးပြီအဲ့တော့ဆရာတို့နောက်တစ်ပိုင်းကိုဆရာရှင်းပြမယ်ပေါ့နော်နောက်တစ်ပိုင်းကိုရှင်းပြမယ်ဆိုတော့ဆရာကဒီဘာလေးလေးရှင်းပြမယ်ဒီ rotate 2နဲ့ reflect 2လေးကိုဆရာရှင်းပြမယ်ဥပမာပြဆရာကဒီ round rectangle 2လေးပုံလေးတစ်ပုံဆွဲလိုက်မယ်ပေါ့ကွာဆွဲလိုက်လို့ဆရာတို့လှည့်ခြင်းနဲ့ဆိုလို့ရှိရင်ဒီမှာ rotate 2ဖိပြီးတော့ကြိုက်လို့လှည့်လို့ရတယ်နော်အဲ့တော့လှည့်လို့ရတယ်အဲ့တော့ရွှေ့ခြင်းနဲ့ဆိုဆရာတို့ move 2ကိုသွားယူပြီးတော့မှရွှေ့တယ်ဒါဆိုရင်ဒါကဗာလဲ rotate 2နော်လှည့်တယ်အဲ့ rotate 2တောင်မှဝေးဝေးကလှည့်လို့ဒီပုံ select ပေးမယ် sorry move 2နဲ့ select ပေးမယ်ပြီးတော့မှ rotate 2ကိုသွားဝေးဝေးကလှည့်မယ်ဆို mouse ကိုဝေးဝေးကထားလှည့်မယ်ဆိုနှေးမယ်အနီးကပ်သွားလှည့်မယ်ဆိုမြန်နေမယ်တွေ့လားမြန်နေနော်အဲ့လိုတော်တော်လေးကိုမြန်နေအဲ့ဒါထူးခြားချက်တွေ့ရလိမ့်မယ်နောက်တစ်ခုက reflect 2ပါreflect 2ကတော့ကျွန်တော်တို့ပွားလိုက်တာပေါ့နော်ဒါခဏလေးအဲ့တော့ rotate 2သုံးပြီးတော့ reflect 2ကျွန်တော်တို့ပွားမယ်နောက်တစ်ဖက်ချမ်းကိုယူမယ်ပေါ့ဥပမာပြဆရာက alter ဖိပြီးတော့မှနှိပ်လိုက်တယ်နှိပ်လိုက်တဲ့အခါမှာပွားခြင်းနဲ့ဆိုလို့ရှိရင်ဒါ preview ဖွင့်တာ preview မဖွင့်တာရင်ဆရာတို့မမြင်ရဘူး preview ဖွင့်တာလို့ရှိရင်ဘယ်လိုပွားမလဲဆိုတွေ့ရမယ် copy ဆိုလို့ရှိရင်တော့ copy ဖြစ်တယ်ပွားလိုက်တယ်သူကနှစ်ခုဖြစ်သွားတယ်အဲ့လိုမှမဟုတ်ဘူးဆရာတို့က alter ဖိတိုင်းအမှအနှုတ်ကလေးပေါ်နေတွေ့ရလိမ့်မယ်နော်အဲ့ဒါ click နှိပ်တယ်ဆရာတို့ပွားချင်တာမဟုတ်အဲ့လိုမျိုးလှန်ပလိုက်ချင်တာဆိုလို့ရှိရင်ဆရာတို့ okay ပဲနှိပ်တယ်ဒါဆိုရင်တော့လှန်ပလိုက်တာပေါ့နော်ဟိုဘက်နဲ့ဒီဘက်အဲ့လိုမျိုးသုံးတယ်ဆရာတို့ order click နဲ့တော့အဲ့ဒီတိုင်းမှာ horizontal လားနဲ့အဲ့တော့ vertical လားစသည်အဖြစ် down လိုက်လားအလျားလိုက်လားပွားချင်တာလားပြီးတော့ degree တွေကိုလိုချင်သလိုဆရာတို့ဒီမှာထားပြီးတော့လဲချိန်ထားလို့ရတယ်နော်အဲ့လိုမျိုးတွေလည်းလုပ်လို့ရတယ်အဲ့တော့ဆရာအကြမ်းမြင့်ဒီမှာပုံလေးတစ်ပုံဆရာဆွဲပြလိုက်မယ်အဲ့တော့ဆရာဒီ pencil 2ကိုယူပြီးတော့မှဆရာဒီပုံလေးတစ်ပုံဆွဲမယ်ပေါ့ကွာအဲ့တော့မဝိုင်းဘူးဆိုလို့ရှိရင် smooth 2လေးနဲ့လိုက်ပြီးချောအောင်လိုက်ညှိမယ်နဲ့အဲ့တော့ smooth 2လေးနဲ့လိုက်ဝိုင်းမယ်ဒါချောသွားပြီပေါ့ကွာဒါpencil 2နဲ့ smooth 2ဆရာတင်ပြီးသားရယ်နော်အဲ့ဒါရအားလုံးအဲ့တော့ဆရာတို့အဲ့ဒါဆိုလို့ရှိရင်ဒီ reflect 2နဲ့ပွားလိုက်မယ် order ဖိမယ်ပွားလိုက်မယ် copy ပေါ့နော်အဲ့လိုမျိုးလေးပုံလေးတွေကိုဆရာတို့ဆွဲလို့ရတယ်နော်အဲ့တော့နှစ်ခုဖွဲ့ခြင်းနဲ့ဆို control G ဆို group ဖွဲ့တာမျိုးပေါ့အဲ့တော့ဆရာတို့ရဒီအောင်မကြိုက်သေးဘူးဒီပုံလေးတွေထိစေခြင်းသေးတယ်ဆိုလို့ရှိရင်ဆရာတို့ဒီမှာ pencil 2ကိုယူပြီးတော့မှဆရာတို့နော်အဲ့တော့ဒီဘက်ကိုနည်းနည်းလေး sorry ဆရာတို့ဒီမှာနှစ်ခုလုံး select မှတ်ပြီးတော့ pencil 2နဲ့မှဆရာတို့ပြန်ဆွဲပေါ့နော်အဲ့တော့ smooth 2နဲ့ပြန်ချောလိုက်ပြီးဆရာတို့ချောလို့ရတယ်နော် okay အဲ့ဒါပြီးတော့လို့ရင်ဆရာဒီမှာ reflect 2နဲ့အဲ့ဒါကို order လိုက်ပြီးအဲ့တော့ reflect 2နဲ့လှန်တဲ့အခါမှာဆရာပြမယ်ဆရာဒီနားလေးနောက်ကို order နှိပ်ပြီး click နှိပ်လိုက်တယ်အော်တွေ့လားဝေးတော့ခက်ဝေးမှာသွားပေါ်တယ်နော်ဆရာအနီးကနှိပ်မယ်အနီးကနှိပ်ရင်အနီးကပေါ်တယ် okay အဲ့တော့ဆရာ copy လုပ်မယ်အဲ့တော့ဆရာတို့တွေဒီနေရာမှာဆရာတို့ဒါ reflect 2နဲ့လှန်လိုက်တယ်ပေါ့နော်ဒီနေရာကြက်ချေကတ်တွေဖြစ်နေတယ်အဲ့ဒါတွေကိုဆရာတို့ဘယ်လိုဖြည့်ရှင်းမလဲနော်အဲ့ဒါလေးပြမယ်ဒီမှာပုံနေတဲ့ဟာတွေဖြတ်ချင်တယ်ဆိုလို့ရှိရင်အခုဆရာ reflect 2နဲ့ rotate 2ကိုဆရာပြင်ရှင်းပြပြီးနော်အဲ့တော့ဒီလိုပုံနေတဲ့အပိုင်းတွေကိုဆရာတို့ဖြတ်ချင်တယ်ဆိုလို့ရှိရင်ဘာနဲ့ဖြတ်လဲဆိုလို့ရှိရင်ဆရာတို့ဒီ shape builder 2နဲ့ဖြတ်ပါတယ် shape builder 2နဲ့ဆရာတို့အရင်ဆုံးပုံကို select မှတ်လိုက်တယ်ပြီး shape builder 2ကိုယူတယ်ယူပြီးပုံနေတဲ့အပိုင်းတွေဖြတ်ချင်တယ်ဆို order ကိုဖိလိုက်တယ်အနှုတ်ကလေးပေါ်တယ်အမှဆွဲဖြတ်လိုက်အနှုတ်ကလေးနဲ့ဆွဲဖြတ်လိုက်အမှအနှုတ်ကလေးနဲ့ဖြတ်ပလိုက်လို့အဲ့လိုဖြတ်ပလိုက်လို့ရတယ်ကွာဒီလားအဲ့လိုဆရာတို့အနှုတ်ကလေးနဲ့လာပြီးဖြတ်ပလိုက်လို့ရတယ်အဲ့ဘာနဲ့ဖြတ်တာလဲဒီ shape builder 2နဲ့ဖြတ်တာစောပွားတာက reflect 2နဲ့
တဖောက်လှမ်းပြီးပွားတယ်လှည့်ခြင်းနဲ့ဆို rotate 2နဲ့လှည့်လို့ရတယ်ဒါဆိုအဲ့ဒီရဲ့သဘောတဘာဝလေးသိသွားပြီနောက်တစ်ခုက shape beta 2ကဆရာတို့အယောင်ထည့်ခြင်းလဲသုံးပါတယ်ဥပမာဆရာတို့ထည့်ခြင်းတဲ့အယောင်ဘယ်ဘက်တောင်လေးမှာရွှေ့လိုက်ပါအဝါရောင်ဆိုအဝါရောင်ဆရာတို့ဒီမှာထည့်ခြင်းလဲဆိုအမှာပထမ click ချက်နှိပ်လို့ချင်းအဲ့လိုအကွက်ကလေးပေါ်လာမယ်ဒုတိယ click ချက်နှိပ်လို့ချင်းအဝါရောင်ပေါ်သွားမယ်သူကဘယ်လိုနေရာတွေမှာပါသုံးလို့ရလဲဆိုဆရာဒီမှာ rectangle 2လေးဆွဲပြမယ်တစ်ကွက်နှစ်ကွက်ဒီမှာ3ကွက်ပေါ့ကွာနော်အဲ့လိုမျိုးရှိနေမယ်ရှိနေတဲ့အထဲမှာဆရာကဘာလို့လဲမလဲဆိုအယောင်တွေကိုဒီ shape beta 2သုံးပြီးတော့မှဆရာတွေတရားတွေဆက်လက်ပေးလိုက်မှာပေါ့ကွာအဲ့ဒါအောင်မှဆရာတို့ shape beta 2ကိုသုံးပြီးတော့မှကိုထည့်ခြင်းတဲ့အယောင်လေးအစိမ်းရောင်ထည့်ခြင်းနဲ့ဆိုအစိမ်းရောင်ဒီမှာ click နဲ့ချက်နှိပ်လိုက်အစိမ်းရောင်ကိုကလိမ်မော်ရောင်ထည့်နေတယ်ဆိုဒီနေရာလေးလိမ်မော်ရောင် click နဲ့ချက်နှိပ်လိုက်ဒီဘေးကပိုနေအသားရောင်မလိုချင်ဘူးဆို order ဖိပြီးဖြတ်ပလိုက်နော်ဒီနေရာလေးကပုံနေတာမလို့ချင်း order ပြီးဖြတ်ပလိုက်control z နဲ့နောက်ပြန်ဆိုအဲ့ဒါမျိုးလေးဆရာတို့ tools လေးလိုက်စမ်းကြည့်ပေါ့နော်အယောင်လေးကိုကြိုက်လို့ရွေးပြီးထည့်ခြင်းနဲ့ဆို click နဲ့ချက်နှိပ်လိုက်ထည့်လိုက်အဲ့လိုမျိုးလေးဆရာတို့သုံးလို့ရပါတယ်လိုက်သုံးကြည့်ပါတကယ်လည်းပျော်ဖို့ကောင်းပါတယ်နော်အဲ့ဆိုလို့ရှိရင်ဆရာတို့တွေဒီနေ့ဆရာတင်လိုက်တဲ့ဒီ window တွေက path finder ကိုဆရာတို့သဘောပေါက်သွားမယ်နောက်တစ်ခုကတော့ဆရာတို့ဒီ reflect 2တွေတည်သွားမယ်နောက်တစ်ခုကတော့ဆရာတို့ဒီ shape beta 2တည်သွားမယ်ပေါ့နောက်တစ်ခုဆရာတင်ပေးပါမယ်အဲ့တော့ပေါ့နော်အဲ့ဒါကဘာလဲဆိုလို့ရှိရင်ဆရာတို့တွေ blend 2ပဲဖြစ်ပါတယ်အဲ့တော့ blend 2ကိုဥမာပြဆရာတို့ဘယ်လိုလဲဆိုဥမာ star ပုံလေးတစ်ခုဆွဲလိုက်တယ်ဒီဘက်မှာလည်း star ပုံလေးတစ်ခုဆွဲလိုက်တယ်ပေါ့နော်blend 2ကဘယ်လိုသွားလဲဆရာပြပြမယ်အဲ့တော့ဒီ star နှစ်ခုလုံး shift နဲ့ဖိပြီး select ပေးတယ်ဒါမှမဟုတ်လို့ရှင်လည်းပဲရတယ်ဆရာဒီ blend 2ကိုရွေးလိုက်တယ်ပေါ့နော် blend 2ကိုရွေးပြီးတော့ဆရာ mouse လေးနဲ့ထောက်ပြီးတော့မှအဲ့တော့ဆရာဒီကောင်ကို select ပေးပြီးတော့လို့ရှင်ဒီကောင်က blend 2ကိုရွေးပြီးတော့မှဆရာတွေကဒီမှာအမဲအောင်အဆက်ကလေးပေါ်လာလိမ့်မယ်အဲ့ဒီပုံမှာထောက်လိုက်တယ်ကြက်ချီကက်ကလေးလည်းပေါ်လာမယ်အမဲအောင်အဆက်သူက point လေးတွေထောက်မှာအခုလောဆယ်ကြည့်ဆိုတော့အမဲအောင်အဆက်ကလေးမပေါ်ဘူးအဲ့တော့ point လေးကိုထောက်လိုက်တာနဲ့အမဲအောင်အဆက်ကလေးပေါ်သွားကြက်ချီကက်ကလေးပေါ်သွားအဲ့အမျိုးဆရာတို့ click တစ်ချက်နှိပ်ပြီးသွားလို့ရှင်ဆရာတို့ဒီဘက်ကိုသွားကိုပွားခြင်းတဲ့နေရာဒီဘက်မှာအမဲအောင်အဆက်ကလေးနဲ့အပေါင်းလေးပေါ်မှာ click တစ်ချက်နှိပ်ဒါဆိုသူပွားသွားပြီပေါ့နော်အဲ့လိုမျိုးလေးတွေဆရာတို့ပွားလို့ရတယ်အဲ့ဒါတောင်မှဆရာတို့တွေကဒီဘက်မှာ click တစ်ချက်ကောက်နှိပ်ပြီးတော့မှသူတို့တွေကို design တွေပြင်လို့ရမယ်ဒီမှာ preview ဖွင့်ထားမယ် smooth color နော်အဲ့တော့ပုံစံလေးတွေဒီဘက်မှာ angle တောင်ချိုးတာတွေပြင်လို့ရမယ်နောက်က specific step ပေါ့ဒါဆို1 2 3 4 5ပဲပါတယ်ဆရာတို့ရအဲ့ဒါကို6ခုဖြစ်ချင်တယ်6လို့ပြောင်းမယ်ဒါမှမဟုတ်ဆရာတို့9ခုဖြစ်ချင်တယ်9လို့ပြောင်းမယ်ပြီးတော့ preview လေးခဏ refresh လုပ်လိုက်1 2 3 4 5 6 9 10 9ခုဖြစ်သွားမယ်အဲ့လိုမျိုးနဲ့ဆရာတို့တွေspecific distance ဆိုလို့ရှိရင်အဲ့လိုမျိုးပေါ့နော်ဆရာတို့ distance ကိုကွာ4 point ဆိုလို့ရှိရင်အမှ4 point ဒါမှမဟုတ်ဆရာတို့တွေက1ဆိုရင်1 point အဲ့လိုပုံစံမျိုးလေးဆရာတို့ပြောင်းသွားတာတွေ့ရလိမ့်မယ်နော်အဲ့တော့1ဆိုဒီလိုပုံစံအဲ့တော့2ဆိုလို့ရှိရင်ဒီလိုပုံစံ3ဆိုလို့ရှိရင်ဒီလိုပုံစံ4ဆိုလို့ရှိရင်အယောင်တွေပို့ပေါ်လာတတိထားမိလိမ့်မယ်နော်4ဆိုဒီလိုပုံစံအဲ့လိုမျိုးနဲ့ဆရာတို့တွေကနော် design တွေပွားလို့ရတယ်ပြီးတော့ကိုထောက်တဲ့ point ပေါ်မှာမူတည်ပြီးတော့လည်းပဲဆရာတို့တွေdesign မျိုးပြောင်းတယ်ကိုကဒီနေရာမှာ point ထောက်တယ်ပြီးတော့ဒီနေရာမှာ point ထောက်တယ်ကို point ထောက်တဲ့ပုံမှာမူပြီးတော့လည်းပုံထွက်တာချင်းကမတူဘူးပေါ့နော်ဒါဆိုဒီမှာကြီး4000ပုံစံတွေကစထွက်လာပြီပေါ့နော်အဲကြောင့်မလို့ဒီ point တွေထောက်တာကိုလည်းဘယ်နေရာမှာဘယ်လိုထောက်ရင်ဘယ်လိုပုံထွက်လဲနော်ကိုထွက်ချင်တဲ့ပုံကဘယ်လိုမျိုးလဲဒါ point လေးပြောင်းထောက်ကြည့်ပေါ့နော်ကိုထွက်ချင်တဲ့ point မျိုး okay ဒါဆိုလို့ရှိရင်ဆရာတို့တွေဒီ blend 2ကိုနားလည်သွားမယ်လို့ထင်တယ်အဲ့တော့ဆရာတို့ဒီထဲမှာ eraser 2ကိုလည်းနည်းနည်းလေးရှင်းပြလိုက်မယ်နော်eraser 2ကတော့ကွာဆရာတို့တွေဒီမှာဖြတ်ချင်တဲ့ layer ဒီမှာဆရာတို့ layer ဆိုတော့ရှိတယ်ကိုဖြတ်ချင်တဲ့ layer ပေါ့နော်ကိုသွားလိုက်မယ်ဥပမာပြဆရာတို့ဒီနဲ့အဲ့တော့ star နှစ်ခုရှိမယ်အဲ့တော့ star နှစ်ခုကိုဆရာတို့ဒီနှစ်ခုကို control G နဲ့ပေါင်းလိုက်မယ် control G နဲ့ပေါင်းလိုက်မယ်ဒါဒီ layer ပေါ့နော်ဟုတ်တယ်ဒီ layer
အဲ့ layer ကိုဆရာတို့ဆက်လက်ပေးလိုက်မှာဒီဘက်တောင်မှာနော်ညာဘက်တောင်မှာဒီ layer ကိုဆက်လက်ပေးလိုက်မယ်ဆက်လက်ပေးပြီးသွားလို့ရှင်ဆရာတို့ရဲ့တရားခဲပြတ်နဲ့ဖြတ်မယ်ပေါ့ eraser 2နဲ့ live ဖြတ်တယ်နော်အဲ့ခဲပြတ်နဲ့ဖြတ်တယ်နောက်တစ်ခုကကျတော့ knife ကကျတော့ဘာလုပ်တာလဲပေါ့အဲ့ဒါဆိုဆရာဒီ knife ကိုကျတော့ဆရာဒီဘက်မှာရှင်းပြမယ်knife ကကျတော့သူက live ပြီးတော့မှတခုချင်းစီအဲ့လိုမျိုး live ဖြတ်ပလိုက်တယ်အဲ့တော့ live ဖြတ်လိုက်တော့ဆရာတို့ကြည့်လိုက်အစင်းချောင်းတွေပေါ်နေဓာနဲ့လှီးထုတ်လိုက်တယ်လို့မျိုးပဲကွာအစင်းချောင်းတွေပေါ်နေဒါပေမဲ့အဲ့ဒါကိုဘယ်လိုပြန်သုံးလဲဆိုလို့ရင်ဆရာတို့တွေကဒီမှာဒီလိုပြန်ခွဲထုတ်လို့ရတယ် knife ကကြတွေ့ရနော်ဒီလိုတစားစီဆရာတို့ပြန်ခွဲထုတ်လို့ရတယ်တစားစီပြန်ခွဲထုတ်လို့ရတယ်အဲ့လိုပေါ့နော်တစားစီခွဲထုတ်လို့ဒါ knife ရထူးကြချက်ပေါ့နောက်တစ်ခုကတော့Caesar 2ကလည်းပဲဆရာတို့ဖြတ်ထုတ်တာပါပဲသူကကြဘယ်လိုဟာမျိုးတွေဖြတ်ထုတ်တာလဲဆိုလို့ရှိရင်ဆရာတို့ဒီမှာအဲ့တော့ဆရာကဒီမှာ pencil 2လေးနဲ့ပုံလေးတစ်ပုံဆွဲလိုက်မယ်နော်တခါတည်းကြည့်သွားလိုက်နော်အဲ့တော့ smooth 2လေးနဲ့ဆရာကချောလိုက်မယ်အဲ့တော့ဆရာဒီမှာ Caesar 2ကိုပြောနေတဲ့အချိန်မှာတခါတည်းပဲဒီ width 2ကိုဆရာတခါတည်းပြောမယ်ပေါ့နော် width 2ဆိုတာဘာလဲဆရာပြမယ် width 2ဆိုတာကအထူအနှိမ့်အမြင့်နေဒီလိုထူတာတွေ short တာတွေပေါ့နော်တခါတည်းဆရာပြောသွားရင်နော်ဒီမှာ width 2နော်မှတ်ထားအောင် width 2အဲ့လိုမျိုးအနှိမ့်အမြင့်နေအထူတွေလုပ်လို့ရတယ်အဲ့ထဲမှာဆရာတို့ရဒီအစွန်အဖျားလေးတွေချွန်ခြင်းနဲ့တုံးခြင်းနဲ့အမျိုးပြောင်းလို့ရဥပမာပြဆရာတို့အစွန်အဖျားလေးနှိပ်လိုက်တဲ့1 point မဟုတ်ဘဲနဲ့ဆရာတို့ရ5 point ထားလိုက်မယ်ဒါဆိုရင်ဒီအစွန်အဖျားဆရာတို့အဲ့လိုဒုံးတီဖြစ်နေတယ်တွေ့လားအဲ့လိုအတီလိုက်ကြီးဖြစ်နေအဲ့ဒါကိုချွန်ခြင်းနဲ့ဆို click နှစ်ချက်နှိပ် file မထားဆရာတို့0ထားလိုက် okay နှိပ်လိုက်ဒါဆိုလုံးဝအချွန်ဖြစ်သွားမယ်ပေါ့နော်အဲ့လိုမျိုးနဲ့လေဆရာတို့ရwidth 2ကိုသုံးတယ် space bar နှိပ်ပြီးတော့လေလက်ကလေးနဲ့ရွှေ့လို့ရမယ်နော်အဲ့တော့ဆရာတို့ဒီထဲမှာ eraser 2ကိုရှင်းပြီး knife 2ကိုရှင်းပြီးပါလဲဆိုတော့ဒီ Caesar 2ကိုရှင်းမယ် Caesar 2ကကျတော့ဒီမြင်းချောင်းတွေပုံမှာလိုက်ပြီးပတ်တွေပုံမှာ live ဖြတ်တာဆရာကြီးနော်မြင်းချောင်းလေးပုံမှာဆရာ live ဖြတ်လိုက်မယ်ဒီမှာတစ်ခေါက်ဖြတ်ပလိုက်တွေ့လားသူကကတ်ကြီးနဲ့ဖြတ်ပလိုက်တဲ့အခါမှာအလုံးကြီးဖြစ်သွားဒီနေရာကိုလဲဆရာ live ဖြတ်တယ်အလုံးကြီးဖြစ်သွားတယ်ဒီနေရာကတ်ကြီးနဲ့ညက်ပလိုက်တဲ့အခါမှာအလုံးအဖြစ်ကြံနေခဲ့နော်အဲ့ဒါသူဖြတ်ပလိုက်တဲ့နေရာအဲ့လိုဖြတ်ပလိုက်တဲ့ဟာတွေကဆရာ move to နဲ့ဆရာဘာလုပ်လို့ရလဲဆိုဒီလိုတီးတန့်ခွဲထုတ်လို့ရတယ်နော်အဲ့လို move to နဲ့တီးတန့်ခွဲထုတ်လို့ရတယ်အဲ့ဘာနဲ့ဖြတ်တာလဲ scissor ကတ်ကြီးနဲ့ဆရာတို့ live ပြီးဖြတ်တဲ့ဟာတွေပေါ့နော်အဲ့လိုမျိုးနဲ့ဆရာတို့ live ဖြတ်ပါတယ်သူ့ကိုဆက်လက်ပေးပြီးတော့မှဆရာတို့ Caesar 2ကိုယူ live ဖြတ်ပြီး move to ကိုပြန်ယူဒီမှာရွှေ့ကြည့်အဲ့လိုမျိုးလေးပေါ့နော်အဲ့တော့ဆရာတို့စမ်းကြည့်အဲ့ဆိုလို့ချင်းဆရာဒီနေ့မှာတော်တော်များများကြီး tools တွေကိုဆရာသင်ပေးလိုက်တယ်အဲ့ဒါဘာလဲဆိုလို့ချင်း pathfinder နဲ့အဲ့တော့ pathfinder 2ကိုသင်တယ်ပြီးသွားလို့ရှိရင်ဆရာဒီ reflect 2တွေသင်တယ် rotate 2သင်တယ်အဲ့တော့ reflect 2 rotate 2နဲ့ချိန်ပြီးတော့မှဆရာဘာသင်သွားလဲဒီ shape beta 2သင်သွားတယ် shape beta 2ပြီးသွားတော့ဆရာတို့ပွားတာ blending 2ကိုသင်သွားတယ်အဲ့ blending 2ကိုသင်ပြီးသွားတော့မှဆရာဘာကိုသင်လဲဆိုလို့ရှိရင်ဒီ eraser 2သင်တယ် Caesar 2ကိုသင်တယ် knife 2နဲ့အစိမ့်မော်မော်ဒီမှာလှီးထုတ်ပလိုက်တာတွေသင်တယ်အဲ့တော့ knife 2နဲ့ eraser 2သင်ပြီး Caesar 2ကိုသင်တဲ့အချိန်မှာဖြတ်ထုတ်ဖို့အတွက်ဆရာအရင်နောက်ထပ်ဘာဘာထပ်တိုးသင်ပေးလိုက်လဲဆိုဒီ width 2ရဲ့3ပုံ3နည်းလေးပဲဆရာသင်ပေးလိုက်တယ်ဒါဆိုလို့ရှိရင်ဒီနေ့မှာ tools တွေအကြောင်းအထိုက်လျောက်နားလည်သွားမယ်လို့ထင်တယ်ဆရာကတော့အဓိက tools တွေကိုသင်ပေးမှာကတော့ဘာလဲဆိုလို့ရှိရင်ဒီ logo training မှာပဲအဓိကအသုံးများမဲ့ tools တွေပဲဆရာသင်ပေးမှာပါအခြား design အတွက် tools တွေကိုသင်ပေးမှာမဟုတ်သေးဘူးအခြား design အတွက် tools တွေရတယ်နောက်တည်တံ့ training course မှာပဲဆရာတို့ပါလာမှာပဲဖြစ်ပါတယ်ဒါကြောင့်မလို့ဆရာတို့ဒီနေ့တော့ဒီလောက်မှာပဲရပ်ထားမယ်ဆရာအခုအဆုံးထိကြည့်ပြီးသွားတဲ့တယောက်ချင်းစီလည်းဆရာအထူးကျေးဇူးတင်ပါတယ်အားလုံးပဲပတ်မိုင်ပါ